မြောက်လည်းပြောတယ်ခင်ဗျားတို့တလားနောက်ဆုံးပြီးပါဖရလက်တည်းရင်နေသူတို့ကအတင်းဖွဲ့မယ်လို့နေမဖွဲ့နေအခုပြောတယ်ပြီးခဲ့တဲ့ဘက်ကလည်းသုံးဘက်လာနောက်ဆုံးပြီးဟဲ့လားအဲ့ဒီကြားထဲမှာဒီရွေးကောက်ပွဲနေစင်းအမားအမှန်ကိုသူတို့စီစစ်မယ်အဲ့ဒီကထွက်ပေါ်လာတဲ့ရက်လက်ကို LD ကသဘောတူအောင်အဲ့တော့ရွေးကောက်ပွဲ sorry ဒီထွက်တော့အစ်စ်ခေါ်ဖို့အတွက်ခဏရက်ဆိုင်ပြီးပါအဲ့တော့မင်းအောင်လည်းပြောတယ်အရင်တည်းသူစာနဲ့ရေးပြောတယ်ပါဇက်နဲ့လည်းပြောတယ်အဲ့ဒါကိုလက်မခံဘူးလူကြီးတွေကလုံးဝလက်မခံဘူးဆက်ဆက်ခါအောင်ငင်းတယ်အဲ့တော့ငင်းတော့ရှင်းရှင်းပြောရရင်ကွာထွက်ပေါက်ရှိဖြစ်သွားတာကြောင်ပိတ်ရိုက်လို့ဖြစ်သွားတယ်။အဲ့တော့ဟောထွက်တော့တာပေါ့။ဆိုလိုတာကနိုင်ငံရေးမှာဆွေးနွေးညှိနှိုင်းပြီးတော့မှဟဲ့လား UEC ကို UEC ကလုပ်တဲ့ကိစ္စဟဲ့လားနိုင်ငံရေးမှာဆွေးနွေးမယ်ညှိနှိုင်းမယ်ဒီ UEC ရဲ့အဓိကမဲလိမ်မဲခိုးမဲသမားမှုပေါ်မှာသူဒီမဖြေရှင်းပေးနိုင်တဲ့အတွက်ယဉ်ကျေးမှုကိုပြန်လည်တက်မှတ်လိုက်တာပဲ။ဆိုတော့ညှိနှိုင်းဆွေးနွေးတဲ့ယဉ်ကျေးမှုတော်စုလက်ထက်မှာပြတ်သွားတယ်သူကလူကြီးစိန်ကဖောက်ပြစ်လိုက်တယ်တော့အဲ့တော့သူအာနာမရခင်တုန်းကတန်းရွှေနဲ့သူနဲ့ဆက်ဆံရေးမှာဘုံမူကြီးဘုံမူအောင်ကြီးလားအောင်ကြီးတင်တယ်ဘုံမူအောင်ကြီးကိုထားတယ်အဲ့ဒါပါလေယဉ်ကျေးမှုမပြစ်အောင်ထားတာအဲ့တော့ဒါမှသူတို့ညက်ကငโกရှိလို့ပြီးတော့ဖောက်ပေါက်ဖောက်တွေ့တာအဲ့တွေ့အဲ့ဖောက်ပေါက်တယ်မဲ့တော်စုကအခုအာနာရတာတော့ထပောက်ပေးရတယ်နိုင်ငံရေးယဉ်ကျေးမှုလို့ခေါ်တယ်ပေါ့နော်အဲ့ယဉ်ကျေးမှုကိုပေးဘူးအဲ့တော့ဒေါ်စုလူကြီးတွေကသူ့လက်ထက်ကြတော့နိုင်ငံရေးထပောက်ယဉ်ကျေးမှုမတီးဆောက်ပဲနဲ့အတင်းပိတ်လို့နောက်ဆုံးဘုရင်တို့ပြောတဲ့စကားလှတယ်မဖြစ်စေချင်တဲ့အရာတွေဖြစ်မလာသေးဘူးအတွက်ဆူတောင်းခဲ့ပေမဲ့ဆူတောင်းမပြည့်ခဲ့ဘူးကိုယ့်ဘက်ကမှန်တယ်ဆိုရင်မှန်ကန်တဲ့အကြောင်းတတ်တည်ပြလိုက်ရင်ဖြစ်ရှင်းနိုင်တဲ့ကိစ္စအဲ့နဲ့ထွေးရမယ်ကိစ္စပစိမ့်နဲ့ပေါက်ရတဲ့အခြေအနေဖြစ်ခဲ့တယ်ဒါပဲအဲ့ဒီရင်းကျေးမှုအတိဆောက်တာရင်းကျေးမှုမတိဆောက်တာအဲ့တော့ဒီလိုမတိဆောက်တဲ့အတွေ့သူ့လူတွေကလည်းအပြစ်မှန်တရားကျူးလွန်ပြီးတော့လူသားတွေဝါပြအဲ့ဒီရင်းကျေးမှုကပြောက်သွားတာ तू အပြစ်ကျူးလွန်မလို့ဝင်ပလေတော့ပြောကြရည်ပြောတယ်လုတ်ကြရည်လုတ်တယ်အခုတတိလော်ဒီကတော့သူနားမလည်သေးဘူးဟာအတိုင်းမီတော့တကယ်ကျင်းတဲ့ဘာလားယူစီရထဲသွားတာအဲ့တော့အခုဒီလောက်ဖြစ်နေတယ်အကောလုံးတိန်အာလာတိန်လို့ပြောပြအခုပြောရရှိရှိတိန်လို့ရတယ်သူတို့တိန်ရင်တိန်လို့ရတယ်အခုတခါလုံးပြန်ပြီမဝင်းကြီးကတဲ့ကားပွဲစား one fr d တေးရုပ်ကလက်မမထိုးဘူးသူ့ကိုတိုက်တက်လိုက်ပါပေါ့အမလီသူကတော့ဟီးရိုးကြီးပါပဲလို့နှမလူတွေလောနေကြတော့စောက်ယူတွေစာမတက်တာမိငါတစ်ချက်ပဲထောက်ပြမယ်များများမပြောဘူးတက်ကတော့ပိုင်လို့တော့မပိုင်ဘဲတော့မလုပ်ဘူးတစ်ချက်ပဲထောက်ပြအဲ့လူမသိရစလားမိစရာခြေဥ2000ရှိခြေလူရအခန်း3မှာပုံမှန်58 58မှာရေးထားရှိတယ်။58ကဘာကြီးလဲဆိုနိုင်ငံတော်သမ္မတနဲ့ဒုသမ္မတများသည်နိုင်ငံတော်ကိုကူစားပြုရမည်ဖြစ်တယ်။ရှင်းရှင်းလေးနော်။နိုင်ငံတော်သမ္မတနဲ့ဒုသမ္မတများသည်လို့ပါတယ်။ပုံမှန်58ကနိုင်ငံတော်သမ္မတကြီးပြည်တော်သူမြန်မာနိုင်ငံတော်တစ်ဝန်းလုံးနဲ့နိုင်ငံသားအလုံးစုံအထွတ်ထိပ်နေရာတွင်ရှိရမည်။ဆိုလိုတာကပထမတမနာနဲ့ဒုတိယတမနာနဲ့တတိယတမနာနဲ့ level တူတယ်လို့ပြောနေတာအတူတူပဲအဲ့တော့ပထမတမနာရှိဒုတိယတမနာအလိုလိုယူပြီးတော့အာဏာရသွားတာဝင်းမြေတော့သူတတ်သေးလိုက်တင်းကြီးကတော့ကိုယ့်ဟူကိုယ်တတ်သေးလိုက်သူအာဏာတော့သူသူ2008ထဲမှာပြတ်ထမ်းပြီးသားအဲ့တော့ဘာမှပြရလူတွေမသိဘူးလော်ယာတွေတော့မသိဘူးလို့ပြောတယ်အဲ့တော့ကိုယ်ပြောနေတာကတန်းရွှေဘလောက်တော့ဟဲ့2008ကိုတခါတည်းရေပတ်မူရောက်သွားဆွဲသွားတာသူသူတို့ကိဒီသူတို့ကြီးလာလောက်သွားတာလေအဲ့ဒီမှာဥက္ကဏီတော်တယ်မှန်တယ်ဥက္ကဏီဆွဲထုတ်လို့ဒေါ်စုဟာနိုကြီးစင်ရနိုင်ငံတော်ဟဲ့လားအတိုင်နိုင်ငံတော်ကြီးအတိုင်ပင်ခံဆိုရဲမရှိရရာဘူးကဘာဘာမရှိရရာဘူးရတယ်လို့ကိုခက်ခါပြောတယ်ဟိုပြီးခဲ့တဲ့ပတ်ကတော့ပြောတယ်သူ့ကိုဘယ်လိုဆက်ဆံမှမသိဘူးနောက်ဆုံးကျတော့သူ့ကိုမြန်မာ Foreign Minister ပဲတတ်မှတ်တယ်ဒီလိုပဲချင်းညာတယ်နိုင်ငံတကာကတော့ဝန်ကြီးချုပ်လည်းမဟုတ်ဘူး၊ချန်စလာလည်းမဟုတ်ဘူး၊ Prime Minister လည်းမဟုတ်ဘူး၊ဘာမှမဟုတ်ဘူး။အဲ့ဒါဥက္ကဋ္ဌကြီးသူရှိတယ်။အဲ့ဒီရှိတဲ့ကြီးသူကသူကကြေကန်းတော့ဟု
ဒါပါပဲအကုန်လုံးဝိတ္တိလဲကြတာပါပဲဒါစကားတော့ချုပ်တော့အဲ့တော့ခုနပြောတဲ့ခြေဥ2000ရှိရဲ့ခန်းတုံးပုံမှန်59 58မှာပထမဒုတိယတမရကြီးလဲပဲဖြစ်တယ်ပထမတမရမရှိရင်ဒုတိယတမရကြီးလဲအလိုလိုပထမတမရရဲ့နေရာမှာပထမတမရလိုပဲပါဝါရှိတယ်လို့ပြောထားတာဟုတ်ပြီလားအဲ့တော့တစ်ချက်ပြောစရာရှိရဲ့ခင်းကျော်တုတ်ခတ်သွားတယ်အဲ့ဒီတော့ကဘာဖြစ်လို့ဒုတမရမြေဆွေကိုမတင်တာလဲဒေါ်စုကချိုးဖောက်ထားတယ်အဲ့ဒီဥပဒေကိုအဲ့ဒါကိုတက်က record လုပ်ထားတယ်မှတ်ထားတယ်ဆိုတော့ဘယ်နိုင်ငံမှာမဆို President မရှိရင်အဲ့ဒါအမေရိကန်ပြည်ထောင်စုမှာလည်းဟိုမှာ Nixon ထွက်သွားတယ် Nixon နေရာမှာ Gerald Ford ဘာကြတင်တယ်အဲဒါစသဖြင့်ပေါ့နော်ပထမတမရမရှိဒုတိယတမရအခုဆိုလဲထားတယ်ပေါ့ဒုတိယတမရထားတာအလကားထားတာမဟုတ်ဘူးအကြောင်းမျိုးကြောင့် accident ကြောင့်ဟာ96ဘာယောကကြောင့်တခုခုကြောင့်တည်သွားရင်ဒုတိယတမရအော်တိုမက်တစ်ကိုသူကတမရဖြစ်တာဘာမှပြမှာမဟုတ်ဘူးဒေါ်စုကပြလိုက်လားအဲ့ဒါလည်းလူတွေမမြင်ဘူးခင်ကျော်ပြီးတော့ဝင်းမြေကိုကောက်နေလိုက်တယ်ဘာမှမဆိုင်ဘူးဝင်းနေဘာမှမဆိုင်ဘူးသူကရွေးလာပြီးသားပထမခင်ကျော်ရှိတယ်ဒုတိယမြစ်ဆွေရှိတယ်သူရလာပြီးသားသူကငါကိုသူတို့ရွေးကောက်ဝင်းမှာဒါလည်းဟိုကပါလာပြီးသားသူတို့ဖွဲ့စည်းပုံရ30ဟိုတမတ်သားဥပဒေရစသဖြင့်ပေါ့အဲ့မှာမြစ်ဆွေကိုပယ်ထားတယ်အဲ့ဒါကိုမှတ်လာတယ်တော်ကတော့မင်းနောက်နေဖမ်းနေတယ်လို့ပြောတယ်။အခုမင်းနောက်ကမိတာပဲ။မိတာပါကိုကိုကူကူမိတာအများကြီးမိတာသိရမလား။အဲ့တော့အာနာသိန်းရတဲ့အာနာသိန်းလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့အကျိုးဆက်တွေဟုတ်လား။ခုနပြောတဲ့ဆွေးနွေးညှိနှိုင်းမှုယဉ်ကျေးမှုကြီးပြန်တဲ့မှလိုက်တာပဲ။ဒါလူတွေကမမြင်ကြတာဒီဥစ္စာ။ဆွေးနွေးညှိနှိုင်းမှုမရှိဘဲနဲ့မင်းလောက်ချင်ရလို့ငါမင်းငါဆိုင်စကိုင်းရောက်ရောက်ငါလေငါထိုးဘကိုးရောက်ရောက်ရုတ်တာငါးကြီးကျော်သွားပြီ